哎呀，叫叫叫，为了胜利了，叫叫叫叫，我的我敢说不会陪你走。我一叫地铁要坐，没火车要么没完的。ကျွန်တော်တို့ပန်းသီးကတော့ဗျာပြောရရင်တော့နည်းနည်းကျွန်တော်ရွေးကြောင်ကြောင်ဆန်တယ်လို့ပဲပြောရမယ်အဲကျွန်တော်လူရှင်တော်ဆလုပ်မယ်နှစ်ကအဲ့ဒီပြင်သစ်ပေါ့ပြင်သစ်နိုင်ငံမှာလုပ်တဲ့ကပတ်ဖလားပေါ့ကပတ်ဖလားပြင်သစ်နိုင်ငံကျင်းပတဲ့နှစ်ဖြစ်တယ်အဲ့ကျင်းပတဲ့နှစ်မှာပဲအဲ့ဒီပြင်သစ်ကဘူဆွဲသွားတယ်ဗျပြင်သစ်ကဘူဆွဲသွားတဲ့အခါကျတော့အဲ့ဒီမှာကျွန်တော်ကနေပြီးတော့ကိုယ်နာမည်ကလည်းဂျာတာပတိနိုင်ဖြစ်တဲ့အခါကျတော့ပြင်သစ်ပေါ့ပြင်သစ်ဆိုတော့ပါတာပေါ့ကျွန်တော်လည်းအဲကိုယ်နာမည်လည်းဂျာတာပတိနိုင်ဖြစ်အောင်ဆိုပြီးပန်းသီးဆိုပြီးကျွန်တော်အဲ့လိုမျိုးပေါ့ဘောလုံးဟိုနည်းနည်းယူသွချင်းနဲ့ကျွန်တော်ပေးလိုက်တဲ့နာမည်တစ်ခုပါပဲအဲ့ဒါကိုစားကနာစီရောက်သွားတဲ့အခါကျတော့ကျွန်တော်ကပန်းသီးဖြစ်သွားတယ်ငကူလည်းရှိပြီးသားစီးသီးကရှိပြီးသားဆိုတော့ဟိုနာမည်တစ်ခုကိုစိန်သီးတို့နာမည်တစ်ခုစိန်သီးနဲ့ကျဲသီးဆိုပြီးချင်းလိုက်တာပေါ့အဲ့မှာစပြီးတော့အသီးတွေဆိုပြီးတော့စပြီးအဲတွဲဖြစ်တာပေါ့အမှန်မှန်တော့ကျွန်တော်တို့ကဟိုမရည်ရွယ်ဘူးဒီလူရှင်တော်ဖြစ်လိမ့်မယ်လို့ကျွန်တော်တို့ကမယူဆဘူးဗျကျွန်တော်ပန္နာကျောင်းကိုစတက်တော့ကျွန်တော်7နှစ်သားလောက်ပဲရှိသေးတယ်7နှစ်သားလောက်မှာအဲ့ဒီမှာပေါ့ကျွန်တော်တို့တချင်းကြီးတွေရောပြီးတော့မြမအကတွေရောအဲ့အတီးတွေရောပေါ့ကျွန်တော်တို့ပန္နာကျောင်းကိုစတက်ပြီးတော့ကျွန်တော်ဒီဇမင်းသားဖြစ်ချင်တဲ့ရည်ရွယ်ချက်တစ်ခုနဲ့ကျွန်တော်ပန္နာကျောင်းကိုစတက်တယ်ပေါ့စတက်ပြီးတော့ကျွန်တော်ရင်ချင်းမှုကိုရောက်တယ်ရင်ချင်းမှုကြီးဌာနမှာဝန်ထမ်းအနေနဲ့ကျွန်တော်လှုပ်လှုပ်တယ်ပေါ့အလုပ်လုပ်နေတဲ့အချိန်ကာလတစ်ခုကြာမှာကျွန်တော်တို့အဲ့မှာရုံးမှာလူရှင်တော်လိုတယ်ဆိုပြီးတော့ကျွန်တော်တို့ပြောတဲ့ခါကြမှာရင်ကျင်းမှာစပြီးကျွန်တော်လူရှင်တော်စလုပ်ဖြစ်တာပေါ့အမှန်မှန်ရည်ရွယ်ချက်ကကျွန်တော်ဇမင်းသားဖြစ်ချင်တာပေါ့ဥမာအဲ့ခေတ်ကဆိုနန်းဝင်းတို့သိန်းစောတို့လိုဇမင်းသားဖြစ်အောင်ဆိုပြီးကျွန်တော်တို့ကပလာကြောင်းကိုတက်ခဲ့တာဒါပေမဲ့မမျော်လင့်မဲနဲ့ရင်ကျင်းမှုရောက်သွားတဲ့ခါကြတော့လူရှင်တော်လိုတယ်ဆိုပြီးကိုယ်ကလည်းလူရှင်တော်ဝါသနာပါလာနဲ့ကျွန်တော်အဖေကလည်းလူရှင်တော်ကိုအဲအဲ့တော့ကျွန်တော်လူရှင်တော်စပြီးလုပ်ဖြစ်တဲ့သဘောပဲကျွန်တော်တို့ဒီရင်ကျိမှုဟာရှိနေတဲ့အချိန်မှာပဲအဲဒီကိုညောင်ညောင်ကနေပြီးတော့ကျွန်တော်တို့တွေ့သွားတာပေါ့တွေ့သွားတဲ့အခါကျတော့ကိုစားကနာကိုပြောပြတာပေါ့ဒီလိုပဲကျွန်တော်ရင်ကျိမှုမှာလူငယ်လေးလေးယောက်ရှိတယ်ပေါ့နော်အဲ့ဒါမဆိုးဘူးပေါ့အဲသူတို့ဒီအနုပညာမျိုးဆက်တစ်ခုအနေနဲ့မွေးပါလာဆိုကိုစားကနာကိုပြောတဲ့အခါမှာအဲ့ဒီမှာကိုစားကနာကနေပြီးတော့ကျွန်တော်တို့ခေါ်တွေ့ပြီးတော့အဲကျွန်တော်တို့လုံလာပေါ့ဒီလိုမျိုးပေါ့အနုပညာလောကမှာလုံလာဆိုကျွန်တော်တို့ကလုံမယ်ဒါပေမဲ့အဲ့ဒီမှာစပြီးအသီးတွေရွေးကြတာပေါ့အသီးတွေအသီးသီးမရောက်သေးဘူးပေါ့အဲ့တော့ additional နာမည်မေးတာပေါ့ကျွန်တော်ကဘန်ဒီအဲစီးသီးရတော့စီးသီးပဲပေါ့ပြီးတဲ့အခါကျကိုစိန်သီးကပေါ့စီကျဲသီးကချက်ဖဆိုပြီးကျွန်တော်နာမည်လေးတွေကအလွဲလေးတွေဖြစ်နေအဲ့တော့အခါကျတော့အဲ့ဒီချိန်တုန်းကကဘာမှာကြီးလေးကြီးဆိုပြီးကြီးဆိုးတဲ့ခက်တခုကဘာမှာအဲ့အမေရိကန်တို့ဘာလို့ပါတယ်ဆီမှာလဲအဲ့တော့အင်္ဂလန်တို့ပါလို့လိမ့်မယ်ထင်တယ်အဲ့တော့ကြီးလေးကြီးဆိုပြီးကဘာမှာကြီးဆိုးနေတဲ့အချိန်မှာကဲဒါဆိုတော့မင်းတို့ကြီးလေးကြီးနဲ့အပြိုင်ပေါ့တီလေးသီးလုံမယ်ဆိုတီလေးသီးလုံလိုက်တာအဲ့မှာပေါ့စီနံမဲကိုကိုစိန်သီးဖြစ်သွားတယ်အဲကျက်ဖနံမဲကိုဂျိုးသိန်းဖြစ်ပြီးတော့စိန်သီးကျဲသီးပန်းသီးစီးသီးဆိုတော့ကိုစားကနာနေပြီးနံမဲပေးပြီးတော့ချီလေးကြီးနဲ့အပြိုင်တီလေးသီးဆိုပြီးစဖွဲ့ပြတာဗျထိုင်ကုန်လေးပေါ်မှာကျွန်တော်ထိုင်နေတာထိုင်လဲထိုင်လဲကျွန်တော်အလုတ်ကန်ရှာရင်ကောင်းမယ်ဆိုအဲ့မှာကျွန်တော်စဉ်းစားနေရချက်အောက်မှာသတင်းစာပို့လိုက်ကအောက်ကနေသတင်းစာကိုအောက်ကိုပေါ့လက်ပြီးဖြစ်တယ်လိုက်ဟုတ်တယ်ဟုတ်အဲ့သတင်းစာကျွန်တော်ဘေးနားရောက်ပါဟာ။ဟောသတင်းစာလာဖို့တာပဲဆိုကျွန်တော်သတင်းစာကိုလှမ်းကြည့်တာ။အဲသတင်းစာကိုဘလို့လှမ်းပြလဲမသိဘူး။သတင်းစာကြီးကလိန်နေတယ်ဗျာ။ကျွန်တော်တို့ရဲ့မှတ်မှတ်ရရပထမဦးဆုံးလို့အသီးလေးသီးရဲ့ပထမဦးဆုံးပြောရရင်တော့ဒီမြောက်ပေါ်မှာလက်စင်ကန်အငိမ့်ပေါ့။အဲကျွန်တော်တို့ဘဝအတွက်ကျွန်တော်တို့နုပညာတစ်ခုအတွက်ပရိသတ်တွေတကယ်ကိုအတိမတ်ပြူသွားတဲ့အဲပွဲရတော့မျော်စင်ကျွန်းပေါ့။2000ခွန်မျော်စင်ကျုံပွဲကကျွန်တော်တို့ပြည်သက်တွေအားလုံးရဲ့အတိမတ်ပြုခြင်းကိုခံရတယ်။တီလေးသီးဆိုတဲ့နာမည်တစ်လုံးကိုပြည်သက်ကြရရောက်သွားစေတဲ့ပွဲပါပဲ။ဒါကတော့ကျွန်တော်တို့ဘဝအတွက်အတွေ့အကြုံတစ်ခုပေါ့။အဲကာလတစ်ခုမှာဒီစစ်အာဏာရှင်ဆိုတဲ့ကာလတစ်ခုမှာကျွန်တော်တို့လုပ်ခဲ့တဲ့အနုပညာသမိုင်းကြောင်းတစ်ခုအနုပညာမှတ်တိုင်တစ်ခုပဲကျွန်တော်ယူဆတယ်ဗျ။အဲ့တော့ကျွန်တော်တို့ဒီဥတ္တချက်သဝေဒပွဲမှာဖြစ်ဖြစ်ပေါ့ကျွန်တော်တို့ရဲ့သိငယ်သောဟိုပေါ့နိုင်ငံရေးသမိုင်းကြောင်းတစ်ခုမှာအနုပညာသဝေဒပွဲမှာဖြစ်ဖြစ်ပေါ့ကျွန်တော်တို့ပါဝင်ခွင့်ရခဲ့တယ်ပေါ့အဲဒါဟိုတော့ကျွန်တော်တို့အနေနဲ့ယနေ့အချိန်ထိအမှတ်တဲရတယ်ကိုကုကုံလဲကုံယူတယ်ပေါ့အဲ့တော့ငွေကြီးရအောင်မြင်သွားလားဆိုငွေကြီးရအောင်မြင်တာမျိုးတော့မဟုတ်ပါဘူးဒါပေမဲ့ပြည်သူပေးလိုက်တဲ့အဲသူတို့ရင်ထဲကပေါ့နော်နုပညာဟိုကျွန်တော်တို့စေနာတရားတွေအများကြီးရတယ်မြေတားတရားတွေအများကြီးရတယ်အဲ့တော့ဟိုရှင်းဆုံးပြောရရင်တော့ဒီအာနာရှင်စနစ်တစ်ခုရဲ့နောက်ဆုံးသောအနုပညာတိုက်ပွဲတစ်ခုမှာကျွန်တော်လက်မှတ်ထိုးခွင့်ရတယ်ပေါ့အဲ့အတွက်ကျွန်တော်တို့ကရှင်းတတ်တယ်အားလေးအရတယ်ဝမ်းလေးဝမ်းသာတယ်ပီတိလေးဖြစ်ပါတယ်အဓိကတော့ကျွန်တော်တို့လှုပ်ရှားမှုကတော့ဒီအငိမ့်ကလာတဲ့ဆိုင်ရင်တော့ကျွန်တော်တို့ဒီရုပ်ရှင်တွေရိုက်တာပုံများလာတယ်ပေါ့ဒီအနုပညာလမ်းကြောင်းတစ်ခုမှာလူရှင်တော်မျိုးဆက်တွေပြန့်ပွားလာအောင်ဒ
ီလူရှင်တော်မျိုးဆက်တွေပြန်ပြီးတော့ကျွန်တော်တို့ဒီပြည်သူရင်းနှီးရအောင်ပို့ရကျွန်တော်တို့ရဲ့တမိုင်းဝိတာဝန်တစ်ခုဖြစ်တယ်ဆိုပြီးကျွန်တော်ပြီးခဲ့တဲ့ဒီဒီမိုကရေစီအငြိမ့်ပြိုင်ပွဲတော့ဆွဲအဖွဲ့ကိုကျွန်တော်ကိုယ်တိုင်ပဲကင်ပြီးတော့ပေါ့ပြည်လုံးတွေအစအဲကျွန်တော်အားလုံးပေါ့စုစည်းပြီးတော့ကျွန်တော်ဆွဲအဖွဲ့ကိုကျွန်တော်တို့ဒီရှင်ပြိုင်စေခဲ့တယ်ပေါ့အဲပထမစုရတယ်ပေါ့အကောင်းဆုံးစု၄စုလည်းရရှိခဲ့တယ်ပေါ့ဒါတော့ကျွန်တော်မျိုးဆက်တစ်ပြန်ပွားရေးတစ်ခုအနေနဲ့ကျွန်တော်တမိုင်းပေးတာဝန်တရအနေနဲ့ကျွန်တော်ဆောင်ရွက်တာပေါ့မလုံးနဲ့မလုံးနဲ့ဒီချွေးတွေကလဟတ်တမဖြစ်ဘူးဘာဖြစ်လို့ကိုယ်ရိုင်းလို့ဒီချွေးကိုသွားမတော့ပါနဲ့ချွေးများတဲ့ခါကျတော့ရေဖြစ်တယ်ဟုတ်တယ်အဲ့ဒီရေကိုတရုတ်ပြည်ရောင်းလို့ရပါတယ်ဟဲ့ကစိုက်တာလဲဒီမိုကရေစီပဲဗျမစိုက်တာလဲဒီမိုကရေစီပဲဒီမိုကရေစီကမှတရားနဲ့တရားသဘောတူရင်တိုက်ဆိုင်တာလည်းရှိရဲမတိုက်ဆိုင်တာလည်းရှိရဲတချို့ပြည်သက်တွေကြတော့ဒီဟာသကိုပို့ပြီးနှက်သက်တာရှိရဲတချို့ပြည်သက်တွေကြတော့လည်းဒီဟာပေါ့ဒီအမှုပညာနဲ့ဒီနိုင်ငံရေးတယော်တဲ့အပြက်လုံးလေးတွေကိုသဘောကျတဲ့ပိဋကမျိုးတွေရှိတယ်ပေါ့အဲ့တော့ဒီပိဋကအမျိုးမျိုးပေါ်မှာတော့ကျွန်တော်တို့ကအမှုပညာရှင်တယောက်အနေနဲ့ပြန်ပြီးဝေဖန်ချက်တော့ပြန်မပေးကြပါဘူးဒါပေမဲ့ဟိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေပေါ့ကျွန်တော်တို့ကတော့ကျွန်တော်တို့ line နဲ့ကျွန်တော်တို့ပြက်နေကြပေါ့နိုင်ငံရေးတယော်ပြက်လုံးလေးတွေနဲ့ပဲကျွန်တော်တို့ကတောက်လျှောက်ထူဖောက်ပြီးတော့ပြက်လုံးပြက်ဖို့ကျွန်တော်တို့အစီအစဉ်ရှိတယ်ဒီခေတ်မှာလည်းကျွန်တော်တို့ပြောကြတာပဲဟိုဒီကျွန်တော်ဒီမိုကရေစီအစိုးရလက်ထက်မှာလည်းကျွန်တော်တို့ပြက်တဲ့ပြက်လုံးလေးတွေလည်းရှိတာပဲလိုင်းပေါ်မှာဒါပေမဲ့တခုတော့အရင်နဲ့စာရင်တော့နည်းနည်းနည်းတော့နည်းသွားတာပေါ့နည်းသွားတယ်ဆိုတာကဘာလို့ဒီမိုကရေစီခေတ်တခုရောက်လာတဲ့အခါကျတော့ကိုယ့်ထက်ပွင့်လင်းမြင်သာလာသောမီဒီယာတွေပေါ်လာတယ်နောက်က Facebook တွေပေါ်လာတဲ့အခါကျတော့ကိုယ့်တက်တော်ပြောသေးတယ်ကိုယ့်တက်တော်ပြောတဲ့အခါကျတော့အဲ့တော့အဲကျွန်တော်တို့ဒီဇက်စင်ပေါ်ရောက်ဖို့ဆိုတာကျွန်တော်ကပွဲပွဲရှိမှကျွန်တော်ဇက်စင်ပေါ်ရောက်တာ哦အဲ့တော့ကိုယ့်တော်မရောက်သေးဘူးအဲ့ဒီပြက်လုံးတွေက Facebook ပေါ်မှာတက်နေတဲ့ကိစ္စတွေလည်းရှိတဲ့အခါကျတော့အရင်နဲ့စာရင်တော့ကျွန်တော်တို့ဘက်ကတည့်ရမလားတိတ်ပြီးတော့ဟိုပေါ့နိုင်ငံရေးတရုတ်ပြက်လုံးလေးကြီးနဲလာတယ်ပေါ့။ဟောဆိုရအောင်ပြောစရာမရှိလို့တော့ပြောစရာတော့ရှိနေတယ်။အဲ့တော့ပြောတဲ့လူများလာတဲ့ခါကျတော့တည့်ရမလားကျွန်တော်တို့တွေလည်းအဲအနေချင်းတော့ပဲပြောပြတဲ့ကာလမျိုးဖြစ်လာတယ်။ကျွန်တော်ဒီနိုင်ငံခြားပြန်လာတော့ဗျာဝင်းသူဘက်ထင်ပါတယ်ဗျာ။ဝင်းသူဘက်မှာကျွန်တော်သွားကတော့အဲအဲ့ဒီဘက်ကအဲ့အချိန်တော့တော်တော်ခေါင်တယ်ဗျာ။ခေါင်တယ်ဗျာဆိုတာကျွန်တော်အဲ့လိုမှဘာပြက်လုံးကြီးပြက်လဲဆိုတော့ဒီဝင်းကြီးနဲ့ပတ်သက်တဲ့ပြက်လုံးပြက်တယ်ဝင်ကြီးနဲ့ပတ်သက်တဲ့ပြက်လုံးပြက်လေသူတို့ရှီလဲမရှိဘူးလက်ခုပ်လဲမတွေ့ကျွန်တော်တို့ကြောင်ကြည့်ဟာဒုက္ခဘာဖြစ်တာလဲပေါ့နောက်တစ်ခါကျွန်တော်လွတ်တော်နဲ့ပတ်သက်တဲ့ပြက်လုံးပြက်တယ်လွတ်တော်နဲ့ပြက်လုံးပြက်တော့လေသူတို့ကျွန်တော်တို့ဘာထင်နေလဲမသိကျွန်တော်တို့ကြောင်ကြည့်နေတယ်ဗျအင်းစဉ်းစားတော့ကျွန်တော်လည်းမနေနိုင်တော့ကြီးလဲမရှိဘူးတဲ့ကြောင်ကြည့်နေတဲ့ခါကျအဲ့မှာကျွန်တော်တို့ဘာပြက်လုံးပြက်လဲဆိုတော့သူတို့ဒီဟိုမှာအဲ့ဒီကျွန်တော်တို့ရောက်တဲ့မနေ့ပိုင်းမှာပဲသူတို့စီမှာဝတ်တော့ဆိုင်ကယ်တွေဖမ်းတဲ့ကိစ္စကိုကျွန်တော်တလုံးလဲပြက်လဲပြက်လဲရောအဲ့မှာလက်ခုပ်တွေထားတည်ဟာဒါကတော့ထူးချမ်းထူးဆန်းတယ်ဗောဒီနေရာဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့ရကျွန်တော်ပွဲငါတဲ့တာဝန်ခံကိုမေးတော့ဟာခင်ဗျဝင်ကြီးပြက်လုံးပြက်တာသူလက်ခုပ်လည်းမတည်ဘူးရည်လည်းမရှိဘူးရလဲပြီးတော့လွတ်တော်ပြက်လုံးပြက်တော့လက်ခုပ်လည်းမတည်ဘူးရည်လည်းမရှိဘူးအဲ့ဒါဘာဖြစ်တာလဲဆိုညီလေးတဲ့ဒီဘက်မှာလွတ်တော်လည်းမတည်ဘူးဝင်ကြီးလည်းမတည်ဘူးသူတို့တိတာမနေ့ကဆိုင်ကယ်ဖမ်းတဲ့ကိစ္စတော့ပဲတည်တာဆိုအဲ့လိုလိုမျိုးပေါ့ကျန်တယ်မှာကျွန်တော်တို့ပြက်လုံးနေရတဲ့ခါကျတော့အဲ့ဘက်တွေရောက်သွားတဲ့ခါကျတော့ဘာမှမသိဘူးဒီလူတွေဘာလာပြောနေတာလဲပေါ့အဲ့ပုံစံမျိုးတော့ရှိတယ်ဒါလဲမမရရတခုပေါ့နော်အမှန်တိုင်းသုံးသပ်ရမယ်ဆိုတော့ကျွန်တော်လက်ရှိပြောင်းလဲလာတော့ပေါ့ဒီအငြိမ့်သဘင်တစ်ခုရဲ့ကျွန်တော်ရဲ့လူရှင်တော်တွေအားလုံးရဲ့အားထုတ်မှုတော့မကြိုက်သေးဘူးကျွန်တော်ကိုကျွန်တော်လည်းမကြိုက်ဘူးအဲ့တော့နောက်မျိုးဆက်တစ်တည်းရဲ့အားထုတ်မှုတစ်ခုလည်းကျွန်တော်မကြိုက်သေးဘူးအာဘာဖြစ်လို့မကြိုက်ရလဲဆိုတဲ့ခါကျတော့ကျွန်တော်သီးလေးသီးကိုတိုင်လည်းစူးစမ်းအားထုတ်မှုမဟုတ်သေးပါဘူးကျွန်တော်ထင်တယ်လားမဟုတ်သလိုပဲတခြားနာမည်ရတဲ့အဖွဲ့တွေရောနာမည်မရှိသေးတဲ့အဖွဲ့တွေရောဒီအငိမ့်သဘင်ကိုဘယ်လိုတည်တည်ဆန်းသင့်မလဲအငိမ့်သဘင်ကိုပြည်သူတွေကိုရောက်အောင်ပေါ့ပြည်သူပို့ပြီးနှစ်သက်လာအောင်ခင့်နဲ့အညီဘယ်လိုဆန်းသင့်မလဲခင့်နဲ့အညီပြက်လုံးတွေဘာတွေလုပ်ကြမလဲဆိုတဲ့ဟာမျိုးမှာစူးစမ်းအားထုတ်မှုကဒါကိုင်းလုံးအဖြစ်ကျွန်တော်လိုချင်တဲ့80ရာခိုင်နှုန်းတော့မရောက်သေးဘူး50 60လောက်ပဲရှိသေးတယ်အဲ့တော့အရင်ပေါ့ရှိတော့ကပြက်လုံးတွေကိုပဲအခြေခံပြီးတော့ကျွန်တော်တို့အဲ့ဒီထဲမှာပဲနှွေပြီးတော့နည်းနည်းလေးပဲကျွန်တော်တို့ကချိန်ပြီးတော့ကျွန်တော်တို့ကဒီ profile ချိန်တယ်လို့ပါပဲကျွန်တော်တို့ Facebook မှာ profile ချိန်တယ်လို့ပဲအဲ့လိုလေးချိန်ပြီးသွားနေတဲ့ကာလတခုပဲရှိသေးတယ်။ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့အဲ့ပုံစံမျိုးမဟုတ်ဘူး။ပြက်လုံးဆိုရင်လေသူကဥပမာအင်းကြီးချင်းထိုင်းနိုင်ငံပဲဆိုကြပါလို့ဗျာ။ပြက်လုံးတစ်ခုကျွန်တော်ဒီတေယောပြက်လုံးတစ်ခုလောက်ကြမယ်ဆိုရင်ဒီတစ်ပတ်ဥပမာ American သမ္မတလာပြီ Donald Trump လာမယ်ဆိုရင်အဲ့ဒီတပတ်အတွင်းမှာဒေါ်နယ်ရက်နဲ့ပတ်သက်တဲ့ဒီတယော်တဲ့ဟာသပြောက်ွက်တွေက TV မှာလာနေပြီအဲ့ဒီကကျွန်တော်တို့အမှုပညာရှင်တွေက TV မှာအဲ့တယော်ပြက်လုံးထုတ်နေပြီကျွန်တော်တို့မှာအဲ့စနစ်တခုကျွန်တော်မရောက်သေးဘူးအဲ့ဒါမျိုးဖြစ်ဖို့အတွက်ကိုကျွန်တော်တို့ဒီလူရှင်တော်တွေမှာတာဝန်ရှိရလူယူဆတယ်
အဲ့တော့ကျွန်တော်တို့ဒီအငိမ့်တပင်တစ်ခုကလည်းခစ်ပြိုင်ကာလတစ်ခုနဲ့ကျွန်တော်တို့ပိဋကတ်တွေနဲ့သဟဇာတာဖြစ်ဖို့ကလည်းကျွန်တော်တို့လူရှင်တော်တွေတီးတဲ့ပို့ပြီးစူးစမ်းအားထုတ်ရလိမ့်မယ်လို့ကျွန်တော်ယူဆတယ်ကျွန်တော်ကိုယ်တိုင်လည်းစူးစမ်းအောင်ပါ